ဆိုရင်ထင်းပြီးစမယ်စမယ်ဘာစီထားမှာတော့ဘာသူလာထားအာရယ်လေးကြောက်ပါ3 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 3
봐, 들어, 들어, 말해 줘, 들어, 말해 줘. 에이, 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 이렇게 해라. 맞다 구나, 로. 아니 되네. 맞다, 맞다이. 맞다 와, 에. 디하 와무 디. 엄마, 맞다 와. 아, 쇼이 맞다 와, 커비. 네, 맞어요. 바, 엄마, 빨리. 你把鼻子都脱掉了，你胸没变了，变了，面孔啊，孔啊，得得呀喽，别忘，那一切，那家，面，说，得得我嘛说，东升的，那说我嘛说，嗯嗯，东升的，东，台木说。 来，我不能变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 ，我不
ပါတယ်နိုင်ငံနဲ့ဟောဟောအေးအစ်စီဟောဆက်ရတယ်ငါဆက်ရတယ်လေးလုံးသူလည်းဒီပြန်တော့တော့လာတီဗီဟုတ်တယ်ဟုတ်တယ်စကရင်ဟုတ်တယ်ဟုတ်တယ်အလေရဟုတ်တယ်ဟုတ်တယ်အနာအဲဒါဘောတော့ကြာအေးရမယ်ရမယ်အကောင်လေးကပြေးတတ်တယ်ပန်ဟုတ်တယ်တော်တယ်တော်တယ်ပန်ပန်အရှိရကြာကြာကြာပန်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 အရှိရကြာပန်ပန်နော်ကြာပန်ပန်နော်ဟုတ်လေမကြိုးစားနေတော့စက္ကန့်20ပဲကျန်တော့နိုင်မိမရမှာနော်မောင်လေးမကြိုးစားနေတော့ပူကဲ Japan ရှာရှာမြေပြအဲကျူ Japan အဲဒီရောဂျပန်နိုင်ငံဟာဂျပန်ဘယ်တော့လဲဒီမှာနိုင်ငံဆိုတာနိုင်ငံဩနိုင်ငံနိုင်ငံတော့ပါဂျပန်ကပတ်တယ်မောင်လေးပဲဟောက်တည်တယ်တခုပြလိုက်မှရမှာမရဲ့လားဟုတ်ကဲ့လေစုမကစားသမားတွေဟုတ်တယ်ဂျပန်လေးပါပြတယ်ဂျပန်တော့ရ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 တယ်ဂျပ
လေးလုံးမြစ်ပါလားမြစ်ပါလားမြစ်ပါနောက်ဆုံးကမြစ်ပထမတစ်လုံးကပုဘာသာမပြောရနော်ပုပုလေးမဟုတ်ဘူးချင်ဟောပါဗျာဟောပါဗျာဒီနှလုံးပေါင်းမဟုတ်ဆိုကောလုံးတာနှလုံးပေါင်းဟာလေကောလုံးပြကောလုံးပြမဆက်နဲ့မဆက်နဲ့ကောလုံးနှလုံးပေါင်းဟာဒီစရာစဉ်းစားမိတယ်ချင်းကုန်တော့မယ်ပထမတစ်လုံးကြောက်လိုက်တာချင်းကုန်တော့မယ်ဟုတ်တယ်ပထမတစ်လုံးအောက်ညက်ပြန့်ခင်းအိတ်အိတ်ကဒင်းကလဒံမြက်ကလဒံမြက်ဟာကောင်းတယ်နော်တော်လိုက်တာတော်လိုက်တာဟာကောင်းတယ်ဟာကောင်းတယ်ဒီပူရာမြက်ကလဒံမြက်ကိုဆိုင်ခဲ့တာအဲ့လားကလည်းရေးပါခင်ဗျာခင်ဗျာဂျင်းလားဆိုကလည်းဟောမင်းကဲဆိုတော့တော်တော်ကြီးကပြရမှာအေးဒီကောင်ကအင်းကဆက်ဆက်တက်တယ်ခလုံးတော့တော်တာဟဲ့ဟိုဆိုတက်ပါဘာပြရတာမသိဘူးဂျီဂျီကြီးပါစဉ်းစားနေတာဂျီဂျီကြီးဆိုတော့ပူပူသွားအေးဟုတ်တယ်တော်လိုက်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကိုကတော်တာမနေ့မိကုန်းကြိုတည်နေရတာဟုတ်ပါဘူးတော်ရင်တော့သူရင်တော့စာရေးတက်နေတာအဲ့ဒါမာမာလည်းနော်ဆာလာစေပေါ်ပါတစ်ပဲရေဝါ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 ဆန်းပါဘာဆန်းဆန်းပါဘာလဲဂျန်တန်တန်ပါဂျန်မင်းတန်ဝါစေစစ်ဖူးတစ်တက်ပဲယုံလိုက်တော့မယ်စစ်စစ်နဲ့အောင်းနေဝါမာမျိုးစားပါလေးလုံးပါပြီးသားစပါလေးလုံးဆိုကိုကပထမဆုံးလုံးပါမြစ်စငါဒုတိယလုံးကငမီငမီမာမီတုံးမာမီတန်မာမီတန်မာမီမာမီတန်ပိတ်မာမီတန်ရှိမာမီတန်တွေ့မာမီတန်တွေ့မာမီမာမီအစ်စ်ထိုင်မာမီတန်သက်ကောသက်ရှေသက်ကောသက်ချာဟိုတော့အချင်းကအမြန်တော့မရတဲ့ကစဉ်းစားနေငါမီးတယ်ငါမီးတယ်ငါမီးတယ်တွေ့ဟုတ်တယ်ဟာဘာသာတော့မီးတယ်တွေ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 ့အုံးတယ်တွေ့တွေ့တွေ့တဲ့ဘာကြမ်းမှမသိအောင်လေမသိတော့တော့ဟိုတကယ်တော့တကယ်တော့တကယ်တော့ပြိုင်လုံးငါအဲ့ငါတို့တိလည်းမသိဘူးကြောက်တာမသိဘူးတော့ညီမလေးနိုင်မသိလည်းတိတယ်တော်လေးတော့ဘောပတ်သက်ပဲမှာစစ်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 စ
เขาเล่นอยู่ไหน
ไม่ใช่จะเปลี่ยนแต่ว่าสิ่งที่พี่บอกจุ๊บเลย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 จุ๊บเล
ဖြာရေကိုပြောစိုက်ကလေးကိုဖွင့်ဖောက်ပြီးတော့ကျင်းညားမှာဖြစ်တယ်စိုက်ကလေးတိုင်းအောင်လို့ဆိုသည်အေးဟုတ်တယ်တော့ရောင်းတော့မောင်နှမတွေကွက်ပြီပဲစဲသိန်းကျပ်ချီးမြက်လိုက်ပြီ Wednesday အကကွက်ဒီကွက်ဩဘယ်မှာမကြောက်ရမလဲဩ Wednesday Wednesday ဘာလဲဩ Wednesday ရောအာလုကာ Wednesday လို့ပြရမှာဩတော်တော်လုကာဟုတ်တယ် Wednesday တော့ဟုတ်တယ်ဒီကွက်လိုက်တယ်ကိုတင်ပေးတာလောင်းဝတော့တော့ပါတယ်ဟုတ်တယ်哎呀。好。不過再來一點。